าญาเจ้ามาเช่ทุนงานนี้เนี่ยเซนในประเด็นนี้ก็จะเสร็จไปจะมาจะมาอะไรจะมาทำไมทุกที่จะเสร็จไปเมื่อประเด็นนี้ก็แล้วที่บ้านปีดูเรียแค่แค่เซนที่ยังต้องยัดไปเมื่อรู้ยังคงใจวุ่นจีจุกจ่อจ่าในประเด็นสาธิตในประเด็นนี้ป่าวเองก็ใช้เส้นวุ่นจ่าจ่าตรงในประเด็นนี้ก็จะเสร็จไปมาที่ป้ายเช่นคีดว่าปีดูเรียแค่แค่รีจงตุยารีในประเด็นนี้เซนที่ยังต้องยัดไปเมื่อรู้ยังคงใจวุ่นจีจุกอุปโภคเป็นงานเปล่าเลยที่กันนี้ยังคงในที่ตาจีเตยุปสังยิจเจกุเกมูอานาเป็นเอพเวไว้อาทิยงมามีดีไอเนตุสุยามาคุรุจโยจากยาจิไปมันยังยังกาเรสที่กาเรียงเนกแก่เลยด้วยทั้งสิ่งนี้นี่นอกจากตัวรับเจตุเลยอุปโภคเป็นงานเปล่าเลยสมัยเด็กสาวเจเนนี่จงตุยาเลยเชนิรุเลยวันจีจกาคุรุจโยจากยาเลยยันนี่อะคุจะเข้าเปลี่ยนยาวดานเนี่ยอันนี้ภาษาอูอันเต็มบ่อยโอ้ยูเมสโซ่ไม่รู้เปล่าฉันนั่นอันนู้ยูโรไม่เอายูเมสโซ่เช้าเนี่ยไลน์ก็ไม่รู้ว่าเบียจะมาบ่อ่ะช่วงเนี่ยอันเนี้ยกูเนี่ยไปรอเปียแม้สนิทกูจนรู้ว่าเลิกด่าผิดได้ด้วยยีซีซีนี้กูจนรู้กูซ้อนด้วยดาตลอดจ่มนี่แหละฉินี่รอบที่เช็ดอ่ะกาลีอ่ะสตรีกามากระดิขึ้นเนี่ยญาติเกียอ่ะเลยเปียญาไม่ปี้เปลี่ยนတော့จ้ะรอเนี่ยอันนี้อ่ะซีซีอ่ะไม่ชิปี้รอมะแน่จ้ะมาสตรีกาแกปี้ถั่วนี่รอจนรู้ตะมัดท่าได้ฉิ่งเนี่ยตะเบี้ยนี่ไม่ถั่วหน่ายเนี่ยนายวะหลอกจ๋าที่ขึ้นนี่แหละด้วยทีนี้มะแน่มาจนรู้เนเน่ตะกองกะนี้ขึ้นเนี่ยซีเรปีดูดูดูอ่ะแหละบลูผิดเลยจ้ะปะสั่นปูไปอ่ะปูไปอ่ะปูโหลจินะคีโหเวตะแยกยောက်ฉินอะกูองค์สาก็จ้ะรอซิสเต็มเชนก็แล้วตัวเบก้าโหซีอ่ะมั้ยสรเอาตู้มาไม่เตชาอูผิดนี่ดีดีเฉยนี่จรเราอกูผิดนี่ได้อันนี้ฮะดีเฉยนี่บาเวะแล้วเจ้าพวกเราอ่ะดีปုံตะดันเนี่ยอกูปุ๊ยเปียงแล้วนี่แหละเฉยนี่ปုံมาတော့อกูปฐมตะสินเราดีนี่มะแน่ปายมาวายวนกูจีซาวแยกไปมูเนี่ยอะสินเราช้อนี่แหละทำไมจรเราดีเจเนียตะบัดหลอกတော့ดีโลမျိုးပဲဟိုအစ်စ်ကိုလက်ခံနိုင်အောင်ပေါ့ဗျာညာပြည်သူတေယူပို့ဆောင်ရေးစနစ်တဲ့ YBS ကိုဒီကနေ့မှာရန်ကုန်တိုင်းဒေသကြီးအတွင်းစတင်ပြည်ဆွဲခဲ့တာဖြစ်ပြီးရင်းလန်းကျောင်း80နဲ့စတင်ပြည်ဆွဲခဲ့တာလည်းဖြစ်ပါတယ်စတင်ပြည်ဆွဲတဲ့အချိန်မှာကြီးဆွဲတဲ့ဘတ်ကအစီးရေနေပါတာနဲ့ရင်းလန်းကျောင်းတေချာမသိရှိသေးတာတွေကြောင့်ခီးသွားပြည်သူတွေအကြအဆင်မပြေမှုတွေရှိခဲ့တာလည်းဖြစ်တယ်လို့သိရပါတယ်ရန်ကုန်မြို့ရင်းပြေးဆွဲနေတဲ့ရင်းလိုင်းအသစ်တွေမှာရင်းလိုင်းကိုယ်လိုင်းချက်တူပြေးဆွဲသွားမယ်လို့သိရပါတယ်။ကျောင်းသားကျောင်းသူတွေရဲ့လိုအပ်ချက်ပေါ်အခြေခံပြီးမြို့ပြင်ချိတ်ဆက်လိုင်းတွေနဲ့တက္ကသိုလ်ကျောင်းတွေကိုပြေးဆွဲပေးမယ့်ရင်းလိုင်းနံပါတ်62ကနေရင်းလိုင်းနံပါတ်80အကြည့်တိုးချဲ့လိုက်တာဖြစ်ပါတယ်။ချက်တူပြေးဆွဲတဲ့လိုင်းတွေမှာတင်ငန်းကျုံ၊မြောက်ကလာနဲ့ချိတ်ပီတာကနေဘုဒ္ဓထောင်ကိုပြေးဆွဲတဲ့လမ်းကြောင်း၃ခုပါဝင်ပါတယ်။ဒါအပြင်တန်လင်းနီးပညာတက္ကသိုလ်ကနေမဟာဗန္ဓုလတတာရွှေပြည်သာအောက်စိတ်ကနေအောင်မင်္ဂလာအဝေးပြည်နဲ့တောင်တကုန်းကနေတင်ငန်းကျုံကိုပြေးဆွဲမဲ့ရင်းလိုင်းတွေလည်းပါဝင်မှာဖြစ်ပါတယ်။ဘတ်ကားစနစ်တမှာရင်းလိုင်း60နဲ့ပြေးဆွဲဖို့ကြေညာခဲ့ပြီးရင်းလိုင်း9လိုင်းထပ်တိုးတာကြောင့်စုစုပေါင်းရင်းလိုင်း69လိုင်းနဲ့ပြေးဆွဲသွားမှာဖြစ်ပါတယ်ရှင်။ဆင်းရဲအတွင်ရေရင်နှစ်စီးတိုက်မိမှုမှာတက်ဆိုင်ရာရေရင်အသွင်နှစ်သိန်းကိုပြေးဆွဲခွင့်ပိတ်လိုက်တာကြောင့်ရေရင်လုတ်သားတွေစောင်းလင်နေရေးအခက်တွေ့နေရလို့သိရပါဗျ။အခုလ9ရက်ကဆင်းရဲအတွင်စိုးသူရအောင်ရေရင်နဲ့ဂျိုးဝါရေရင်တို့တိုက်မိခဲ့တာကြောင့်ဒီရေရင်နှစ်စီးနဲ့တက်ဆိုင်တဲ့ရေရင်လိုင်းတွေကိုစကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့က6လပြေးဆွဲခွင့်ပိတ်လိုက်တာဖြစ်ပါတယ်။တကယ်တမ်းအပြစ်ပေးရမှာကအပြစ်ရှိတဲ့ရေရင်နှစ်စီးသားဖြစ်ပြီးရေရင်လိုင်းမှာရှိတဲ့အပြစ်နဲ့မသက်ဆိုင်တဲ့ရင်တွေပါရပ်ဆိုင်လိုက်ရတာကြောင့်ဒီရေရင်လုတ်သားရဲ့မိသားစုတွေစားဝတ်နေရေးအခက်အခဲဖြစ်နေရလို့စစ်နိုင်အောင်ရေရင်ပိုင်ရှင်ကိုမင်းစော်ဝင်းကပြောပါတယ်။စီးကန်းလိုက်တာနဲ့တခြားရေရင်တွေကိုလူသားချင်းစာနာထောက်ထားတဲ့အနေနဲ့ရေရင်တွေပြေးဆွဲခွင့်ပြုပေးဖို့တပ်ဆိုင်ရာအစဉ်အဆက်ကိုအတနာခံစားတင်ပြသွားမယ်လို့ကိုမင်းစော်ဝင်းကဆိုပါတယ်။လက်ရှိပြေးဆွဲခွင့်6လပိတ်ခံထားရတဲ့ရေရင်အသင်းနှစ်ခုမှာရေရင်အစီး80ကျော်ရှိပါတယ်။ဆင်းရဲမြင့်တလျှောက်ပြေးဆွဲနေတဲ့ခီးတဲ့ရေရင်အသင်း9ခုမှာရေရင်132စီးနဲ့ကုန်တင်ရေရင်အသင်း19ခုမှာတော့ရေရင်အစီး940ကျော်ပြေးဆွဲနေလို့သိရပါတယ်ရှင်။ဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုမျက်သက်မှုကတင်ဆက်ပေးပါလားရှင်။ဟုတ်ကဲ့ပါဒီကနေ့တင်ဆက်ပေးမယ့်နိုင်ငံတကာသတင်းတွေကတော့ထိုင်းနိုင်ငံရဲ့အရေးဝင်ခွင့်အစာမေးပွဲမှာမတမာတဲ့နီးနဲ့ပြေဆိုသူအယောက်200ကျော်ကိုဖမ်းဝရန်ထုတ်ပြန်သွားမယ့်သတင်းပါဝင်အခြားစိတ်ဝင်စားဖွယ်ရာနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ထိုင်းနိုင်ငံရဲ့ဝင်ခွင့်အစာမေးပွဲမှာမတမာတဲ့နီးနဲ့ပြေဆိုသူအယောက်200ကျော်ကိုဖမ်းဝရန်ထုတ်ပြန်မှုရဲတပ်ဖွဲ့ကကြိုးစားနေပါတယ်ဒီဇင်ဘာလကပြုလုပ်ခဲ့တဲ့ရဲဝင်ခွင့်စာမေးပွဲမှာမတမာတဲ့နီးနဲ့ဝင်ရောက်ဖြေဆိုခဲ့သူတွေအပြင်ကုညီပေးခဲ့သူစုစုပေါင်းအယောက်50ကျော်ကိုလည်းဖမ်းဝရန်ထုတ်ပြန်ခဲ့ပါတယ်။
พงอมยูโรเชตพวยเอ็มบีบีเลทเอาจีเกปอกแม่เจงอ๋อพะวิแยนี่กูตียายงอ๋อตีพิวนายมูตติเท่าทารีกูชาพวยสู้จ้องเนี่ยลูกพงอปูสเตเดมาพบจะทาบาเรชิออร์แกนิสเตนายเฉยบายนังกาฮาปีเนชิบาลายจองตะคูกะปัญญาชิ23กู IS3 กะเปลี่ยนไปซ้วยขอส่งต่อบาเรကျန်ပြီးဆွဲခင်ရသူတွေဟာနင်္ဂဟပြည်နယ်ရှာပိုလီဒေသကဖြစ်တယ်လို့ပြည်နယ်အစိုးရပြောရေးဆိုခွင့်ရှိသူကမနေ့ကပြောဆိုခဲ့ပါတယ်။သူရဲ့ပြောဆိုချက်အရဘာသာရေးပညာရှင်တွေဟာကျောင်းသူကျောင်းသားတွေကိုစာမေးပွဲစစ်ဖို့အလုပ်များနေတော့ IS3 ကဝင်ရောက်တိုက်ခိုက်ခဲ့ပြီးကျန်ပြီးဆွဲခေါ်ဆောင်သွားခဲ့တာဖြစ်တယ်လို့ဆိုပါတယ်။နဂါဟာပြည်နယ်ဟာအာဖဂန်နစ္စတန်နိုင်ငံမှာလုံခြုံရေးအင်အားအနည်းဆုံးပြည်နယ်တစ်ခုဖြစ်တယ်လို့စပုတ်နစ်သတင်းမှာဖော်ပြထားပါတယ်ရှင်။အနာတိကတိုက်အင်းဒီသမုတ်တရားရေပြင်မှာဝီလာငါရီပြန်ဖန်းနေတဲ့ဂျပန်နိုင်ငံကိုဩစတြေးလျနိုင်ငံကပြင်းပြင်းထန်ထန်ဝေဖန်လိုက်ပါတယ်။ဂျပန်ပိုင်ငါဖန်းသမုတ်တစီဟာဝီလာငါဖန်းနေတဲ့ဓပုံတွေကိုဝီလာငါဖန်းမှုစန့်ကျင်တဲ့ပင်လယ်တိုးထိပ်အဖွဲကမနေ့ကထုတ်ပြန်ခဲ့ပြီးနောက်ဩစတြေးလျနိုင်ငံကအခုလိုဝေဖန်လိုက်တာပဲဖြစ်ပါတယ်။ဂျပန်နိုင်ငံကတော့သူတေသနာလုပ်ငန်းအတွက်ဝီလာငါဖန်းရတာလို့ကာကွယ်ပြောဆိုထားပါတယ်။1985ခုနှစ်ကကမ္ဘာတဝန်းဝေလငါဖမ်းမှုကိုရပ်ဆိုင်းခဲ့ပေမဲ့သူတေသနာလုပ်ငန်းလိုအပ်ချက်အရဂျပန်နိုင်ငံကိုကင်းလွတ်ခွင့်ပေးခဲ့ပါတယ်။ဒါပေမဲ့2014ခုနှစ်မှာနိုင်ငံတကာတရားရုံးကဂျပန်ရဲ့ဝေလငါဖမ်းခွင့်ကိုရပ်ဆိုင်းဖို့ဆုံးဖြတ်ခဲ့ပါတယ်။ဒါပေမဲ့လည်းဂျပန်ကတရားသီစာဝေလငါဖမ်းမှုကိုရပ်ဆိုင်းပြီးအခုခါမှာတော့ဝေလငါနေပြန်ဖမ်းနေတာဖြစ်ပါတယ်။အဲ့ကိစ္စနဲ့ပတ်သက်ပြီးသူတေသနာလုပ်ဖို့အတွက်ဝေလငါဖမ်းမှုမလိုဘူးလို့ဩစတြေးလျသဘာဝပတ်ဝန်းကျင်ရာဝန်ကြီးကဝေဖန်လိုက်ပါတယ်။သာပြေသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့တွေကလည်းဝေဖန်မှုတွေရှိနေကြောင်း AP သတင်းမှာဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးအားကစားသတင်းတွေကိုရမင်းထွန်းကတင်ဆက်ပေးပါလားရှင်။ဟုတ်ကဲ့ပါအားကစားသတင်းတွေပမာတော့ကလပ်ပေါင်းစုံကာယာဘလန်းနဲ့ကြန့်ခိုင်မှုအားကစားပြိုင်ပွဲကိုပထမဆုံးအကြိမ်ကျင်းပခဲ့တဲ့သတင်းအပောင်းဝင်တခြားစိတ်ဝင်စားစရာကောင်းတဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ကလပ်ပေါင်းစုံကာယာဗလာနဲ့ကြန့်ခိုင်မှုအားကစားပြိုင်ပွဲကိုပထမဆုံးအကြိမ်ကျင်းပခဲ့တဲ့သတင်းကိုသတင်းတောက်ရဲတက်ကျော်ကပေးပို့ထားပြီးညမင်းထွန်းကတင်ဆက်ပေးထားပါတယ်ရှင်။ကလပ်ပေါင်းစုံကာယာဗလာနဲ့ကာကြန့်ခိုင်မှုအားကစားပြိုင်ပွဲကိုပထမဆုံးအကြိမ်ဖြင့်ဇန်နဝါရီလ14ရက်က MCC ခန်းမှာပြုလုပ်ခဲ့ပါတယ်။မြန်မာနိုင်ငံကာယာဗလာနဲ့ကာကြန့်ခိုင်မှုအားကစားအဖွဲ့ချုပ်နဲ့ပြည်ထဲမှာရှိတဲ့ကိုကာယာ၄ချင်းနဲ့ကလပ်၃ဖွဲ့ရပူပေါင်းပြီးပြုလုပ်ခဲ့တာဖြစ်ပါတယ်။ပြိုင်ပွဲမှာမျိုးသားပြိုင်ပွဲ၆ဖွဲ့နဲ့မျိုးသမီးပြိုင်ပွဲ၂ဖွဲ့ကျင်းပခဲ့တာဖြစ်တယ်လို့မြန်မာနိုင်ငံကာယာဗလာနဲ့ကာကြန့်ခိုင်မှုအားကစားအဖွဲ့ချုပ်ရဲ့တွဲဖက်တွင်ရင်မူဒေါ်ကြီးဝင်းကပြောပါတယ်။အခုဆိုရင် body building နဲ့ body fitness ကိုလူတွေတော်တော်များများစိတ်ဝင်စားလာကြတာလေ။စိတ်ဝင်စားလာတဲ့အတွက်ဒီအားကစားနည်းကိုပြုစုပြောထောင်ပေးနေ club တွေကိုကျွန်မတို့က promote လုပ်ချင်တာပါတယ်။ကစားသမားတွေကိုလည်းမြှင့်တင်ပေးချင်တာပါတဲ့အတွက်ဒီပြိုင်ပွဲကိုလုပ်ခဲ့တာဖြစ်ပါတယ်။အဲဒါကြောင့်မလို့ကျွန်မတို့ကမြန်မာနိုင်ငံတစ်ခွန်းလုံးမှာရှိတဲ့ club တွေကိုဖိတ်ပါတယ်။ဖိတ်ပြီးတော့တို့ကိုယ်တိုင်ပေါ့နော်တကယ် club မှာလည်း training လုပ်နေတယ်ဆိုလို့ရှိရင်တော့ဝင်ရောက်ရှင်ပြိုင်မှုကျမတို့ခွင့်ပေးထားပါတယ်အတန်း9တန်းပေါ့နော်ကျမတို့55အမျိုးသားမှာဆို55 kg 60 65 70 70 above ဆိုပြီးကျမတို့ပြိုင်ပါတယ်အမျိုးသမီးတန်းမှာတော့ကျမတို့ဒီတခါတော့တဒန်းနဲ့လွတ်တန်းအနေနဲ့အမျိုးသမီးပြိုင်ပွဲ model physics ပြိုင်ပွဲလုပ်တယ်ပြီးလို့ရှိရင်ဟို challenge တဘောမျိုးပေါ့နော်ကျမတို့အရင်လက်ရွေးစင်နေတခါအောက်တန်းကနေfast second third ရတဲ့လူနဲ့ပြန်ပြီးအပေါ်မှာ challenge cup အနေနဲ့ထပ်ပြိုင်မှာပါအဲ့တော့မျိုးသမီးက2ပွဲအမျိုးသားတော့6ပွဲပေါ့နော်ပြန်ပွဲရှင်ပြရမှာအကဲဖြတ်သူတွေအနေနဲ့နိုင်ငံတကာမှာလက်ခံအသုံးပြုနေတဲ့ PP ဆိုင်ကတက်မှတ်ထားတဲ့ကိုဝံပြစီမင်းတွေတိုင်းအကဲဖြတ်မဲ့ပေးခဲ့တာဖြစ်တယ်လို့မြန်မာနိုင်ငံကာယာဗလာနဲ့ကာကြန့်ခိုင်မှုအားကစားဖွဲ့ချုပ်ရဲ့ PP ဆိုင်ရာဒိုင်လိုကြီးဦးဝင်းလင်ကဆိုပါတယ်ဒီကတော့သူကမာဆယ်ဒူးရှေဒူးတယ်ရှေအောင်ပေါ့နော်ပြီးရင်အဲ့ဒီဒူးတယ်ကကျက်သားပေါ်လင်ရမယ်ပြီးရင် promotion အချိုးစားညီရမယ်ပေါ့ပေါ်ပေါ်နဲ့အောင်းနဲ့ပေါ်ရေးညီရမယ်ပြီးရင်ဘယ်လဲပေါ့ဟိုပါတစ်ဖက်ကြီးတစ်ဖက်သေးဖြစ်နေတာမရဘူးပြီးရင်သူ့ရဲ့ဟိုပေါ့ကျက်သား quality ပေါ့ကျက်သားကွဲပြားနေရပေါ့အစီအဝိုင်းပေါ်လို့မရဘူးအဲ့လိုမျိုးလေအဒီအချက်၅ချက်ဟိုပါကြိုက်ပြီးတော့အမှတ်ပေးပါတယ်ဒီပြိုင်ပွဲဟာနိုင်ငံတကာနဲ့ရှင်ပြိုင်မှုအတွက်အဓိကအနေနဲ့လူရေးချယ်တဲ့ပြိုင်ပွဲလေးဖြစ်တယ်လို့မြန်မာနိုင်ငံကာယာဗလာနဲ့ကာကြက်ခိုင်မှုအားကစားအဖွဲ့ချုပ်ရဲ့တွက်ဖက်တွင်ရင်မူဒေါ်ရီဝင်းကပြောပါတယ်ကကျမတို့ကပြပပြိုင်ပွဲအတွက်ကျမတို့ရွေးချင်တာပေါ့နော်အခုဆိုရင်လူသစ်တွေကိုကျမတို့အများကြီးဖော်ထုတ်မယ် Southeast Asian ပေါ့ Championship ကကျမတို့လာမယ့်ဒီ2017မှာရှိတယ်ပေါ့နော်ရှိတဲ့အတွက်ကျမတို့ကဒီလူသစ်တွေကိုကျမတို့လွှတ်မှာပါဒါကတော့ပနာမအနေနဲ့ကျမတို့အကဲဖြတ်ထားမယ်ဂျူမာတော့ကျမတို့ရွေးချယ်မှုတွေလုပ်ပြီးတော့ training လုပ်သွားမှာပါဒါတော့နိုင်ငံတကာပြိုင်ပွဲကိုအဓိကရွေးတဲ့ပွဲတွေလည်းဖြစ်ပါတယ်ဒါပြင်မြန်မာနိုင်ငံကာယာဗလာနဲ့ကာကြက်ခိုင်မှုအားကစားအဖွဲ့ချုပ်ကဂျွန်လာတွင်မှာလည်း
โอลิมปิกจูเปียงเว็บพีกาบลานีก้าเจ้าแข่งมืออาซาเปียงเมกูจิมบ่าวตามาพิเดรุเลตียาวาร์เดที่เดนิโอที่เราเยเดจูกาปิบูทาบีจันนอยมินทงาเดนเซทาวาร์คมีอาอาซาเปียงเมกูจิมาวิชนาวามิมันจะมันจะนายมาเลยเดนซีซินติดกูสลับเดนเซปีมาพิเดรุเลสามยอดจิชนายมาเลยไปดมยาอาลงชินเลนเชนิจาวาดิชิน